ကိုရင်ကိုပြန်ရတာပဲဗျာမပြောဘဲတော့ပဲရှိပါမလဲကျွန်တော်တို့တွေဒါတော့ဟိုဓမ္မတီနီယာမှာကြတော့ကျွန်တော်မနေ့ကခန်းစားရတဲ့ခန်းစားချက်ကကြတော့ကိုရင်ကိုပြန်ရလို့ပျော်ရွှင်တယ်ဝမ်းသာတယ်ဆိုတာထက်ကိုပိုပိုက်ပွဲပြီးပြီးချင်းမှာပြည်သူလူထုကလက်မပေါ်ထွက်လာပြီးအုံနဲ့ကျင်းနဲ့အဲကြိုးဆိုကြတာပျော်ရွှင်ကြတာကကျွန်တော်တို့အတွက်ပို့ပြီးတော့မှချက်သိမ်းဝင်ငင်ထစရာကောင်းတယ်ဗျာအဲ့ဒီရဲ့ပြည်သူလူထုရဲ့အားပေးထောက်ခံမှုကကျွန်တော်တို့ PDF တွေအတွက်ရှေ့ဆက်မဲ့လုပ်ငန်းစဉ်တွေအတွက်ဆိုတော့ကျွန်တော်တို့ PDF တွေရှေ့ဆက်မဲ့လုပ်ငန်းစဉ်တွေအတွက်ကို poster dose ပို့ပေးလိုက်တာပဲဗျာအဲ့တော့ထပ်ပြီးပြောရလို့ရှိရင်တော့ဗျာဟိုမျိုးသိမ့်ပြီးပြီးချင်းအခြေအနေမှာဆိုရင်အခြေမရွေးဘုံကျဲခံရနိုင်တယ်လေနော်အဲ့လိုဘုံကျဲခံရနိုင်တဲ့အနေအထားမျိုးမှာပြည်သူလူထုကလေရင်ဘုံကိုမကြောက်ဖဲနဲ့လေရင်ဘုံကိုအပြုံးနေနဲ့အန်တုကြတယ်လို့တော့ကျွန်တော်ဆိုချင်တယ်ဗျာ